ခုဆက်ပြီးတော့ဒီရုပ်ရှင်တွေကအင်္ဂလိပ်စာစီစဉ်မှာတော့ The House ကားတွေက Something Fishy ဆိုတဲ့အသုံးနှုန်းကိုဘယ်လိုသုံးထားလဲဆိုတာကိုမဲအေးသနာကျော်ကတင်ဆက်ပေးပါလိမ့်မယ်မင်္ဂလာပါအင်္ဂလိပ်ဆက်သက် movies အစီအစဉ်မှာရုပ်ရှင်ချင်းနဲ့အင်္ဂလိပ်စာလေ့လာကြရအောင်ပါအခုတွေ့မဲ့ရုပ်ရှင်ကားမှာသုံးထားတဲ့အင်္ဂလိပ်စာအသုံးနှုန်းကြောင့်ပြောပြသွားမှာပါဒီနေ့တော့ the house ဆိုတဲ့ဇာတ်ကားထဲမှာ something fishy ဆိုတဲ့အသုံးနှုန်းကြောင့်ကြည့်ကြရအောင်ပါဒီရုပ်ရှင်ကတမီးကိုကောလိပ်ကျောင်းထားဖို့ငွေလိုနေတဲ့မိဘနှစ်ပါးအကြောင်းထိတ်ထားတာဖြစ်ပါတယ်သူတို့က last week's news ကလို့လောင်းကစားလုပ်နေထုတ်တာဖြစ်ပါတယ်ဒါပေမဲ့သူတို့ဟာကတရားမဝင်ပါဒီမှာ something fishy ကိုဘလို့သုံးသွားလဲနားထောင်ကြည့်ပါနော် You want to make money like Vegas? You got to look like Vegas. There's something fishy going on with those three. ဒီတော့ဒီမှာ something fishy ဆိုတာဘာအဓိပ္ပာယ်ပါလဲ။မျက်နှာစာကို fish ငါးစားခြင်းနဲ့လို့ပြောတာလား။ဒါမှမဟုတ်တစ်ခုခုတော့မှားနေပြီလို့ပြောတာပါလား။ထပ်နားထောင်ကြည့်ပါဦး။You want to make money like Vegas? You gotta look like Vegas. There's something fishy going on with those three. ဒီတော့ဒီမှာ something fishy ဆိုတာတခုခုတော့မဟုတ်တော့ဘူးဆိုတဲ့အဓိပ္ပာယ်ပါ။ဒီရုပ်ရှင်မှာက something fishy ဖြစ်နေပြီလို့ပြောတဲ့အမျိုးသားကသူတို့သုံးယောက်မဟုတ်တာတခုခုတော့လှုပ်ထားပြီလို့ထင်ပါတယ်။ဟုတ်ပါတယ်။သူတို့မကောင်းမှုတွေကျူးလွန်နေတာပါနော်။အင်္ဂလိပ်ဆက်သက် movies ကိုခဏနားကြပါစို့ကျွန်မအေးသနာကျော်ပါကျေးဇူးတင်ပါတယ်ရှင် I think this is the beginning of a beautiful friendship